ကောင်းကင်တစ်ခုလုံးမိခိုလုံးကြီးတွေနဲ့ပြည့်နှက်နေတဲ့ကြားမှာတော့ကစားစီပြုတ်ထွက်မတက်တုံခါနေတဲ့ဂျပန်စစ်လင်လေးတစ်စီးဟာအမေရိကန်စစ်တင်မောတွေစီတို့အရှင်အဟုန်ဖြင့်ဦးဒီကပြန်တန်းလာနေပါတယ်ပင်လယ်ပြင်အထက်မှာတော့ခန်းနာထဲဝါစွာငြိမ်သက်နေတဲ့အမေရိကန်လေယာဉ်တင်တင်မောနဲ့စစ်တင်မောတွေပေါ်ကနေတဆင့်ပြစ်ခတ်နေတဲ့အမြောက်ကြီးစံတွေဟာထိုလေယာဉ်လေးရဲ့တောင်ပံဘေးကနေတဆင့်အဆက်မပြတ်ရှက်ပြေးနေကြပါတယ်အမေရိကန်လေယာဉ်တင်တင်မောကြီးတွေရဲ့ကုန်းဘက်ဟာတစ်သားရီနဲ့ပြုလုပ်ထားတာကြောင့်အသေးခံတိုက်ခိုက်မဲ့ဂျပန်လေယာဉ်မှုတွေအဖို့အားနည်းချက်တစ်ခုဖြစ်လို့နေပါတယ်ထိုအားနည်းချက်ကိုအခွင့်ကောင်းယူကအားကုန်တုံပြီးလေယာဉ်မောင်းနှံကိုတင်းတင်းကြပ်ကြပ်စုပ်ကင်လေးရဲ့တင်မောကုန်းဘက်ကိုအသေးခံဝင်တိုက်ခိုက်ဖို့ပြင်ဆင်နေတဲ့လေယာဉ်မှုကတော့အသက်22နှစ်အရွယ်တက္ကသိုလ်ကျောင်းသားလေးအာအိုဂီကန်ဂျီပဲဖြစ်ပါတယ်ကြည်တီထားတဲ့ဒဏ်ရာတွေကြောင့်အာအိုဂီတယောက်တွေးတွေတောက်ချောက်စီးကြနေပေမဲ့စက္ကန့်နဲ့အမျှပုံမနီးကပ်လာတဲ့တင်မောကုန်းဘက်တွေကိုသာကြည့်ရင်အသေးကဘုံခွဲရမယ်ဆိုတဲ့ဂျပန်ဧကရာမင်းရဲ့မိန်ကွန်းတွေကိုသာပြန်လဲကြားရောက်နေပါတော့တယ်ဒီလိုအတဲရစရာကောင်းပြီးအသက်ဆွမ်းရမယ့်အခိုက်အတန့်မတိုင်ခင်နိုင်ပိုင်းအလိုကတော့အာအိုဂီတယောက်သူ့ဘဝရဲ့နောက်ဆုံးနေ့ဖြစ်မယ်ဆိုတာကိုကြိုတီထားတာကြောင့်ထုံတန်းစင်လာတွေနဲ့အလုံးရှုံနေခဲ့ကမိသားစုစီစာရေးတာတွေထမင်းဝိုင်းလေးမှာနောက်ဆုံးပါဝင်ရတာတွေနဲ့အချိန်ကုန်နေခဲ့ပါတယ်အာအိုဂီလိုဒေဂန်ဘုံခွဲတိုက်ခိုက်ရမယ့်လေယာဉ်မှုတွေဟာဆာမူရိုင်းတို့ရဲ့ရိုးရာအတိုင်းဟာရှီမာဂီလို့ခေါ်တဲ့ခေါင်းစည်းပေါ်ဝါကိုနှစ်ဖူးမှာကြာကြာနာနာစီးကာမပြန်လန်းကိုတွားရမယ့်သူတွေအတွက်အကာအကွယ်ရစေဖို့ရှေ့ရတဲ့သူတွေကိုယ်တိုင်လက်နဲ့တစ်ချက်ချင်းထိုးပေးထားတဲ့ခပတ်ကိုပတ်ကာအာအိုဂီတယောက်ထုံတန်းစင်လာတွေကိုလိုက်နာရင်စိတ်ကိုအေးအေးဆေးဆေးဖြစ်အောင်ပြင်ဆင်နေခဲ့ပါတယ်ပြန်တက်ဖို့ကိုပဲတင်ကြားထားပြီးပြန်ဆင်းဖို့တင်မှတ်ထားတဲ့ကာမီကာဇက်လီဒူရဲတွေဟာလေယာဉ်မောင်းခန်းကိုမဝင်ခင်မှာတော့စာကေးတစ်ခွက်ကိုအတူတောက်ကပျော်ရွှင်ပွဲကောင်းတဲ့ထမင်းတစ်နက်ကိုတူစားခဲ့ကြပါတယ်။နောက်ပြီးကာမီကာဇက်လေတူရဲတွေကိုပြန်ဆင်းဖို့တင်မထားရတဲ့အကြောင်းရင်းကတော့ဂျပန်စစ်တပ်အတွက်လောင်စာစီအချိန်နဲ့လေ့ကျင့်ရေးပစ္စည်းကိရိယာတွေဟာအလွန်တရာချပါနေတာကြောင့်အသက်ရှင်မှာမဟုတ်တဲ့အသေးခံတိုက်ခိုက်မဲ့လေတူရဲတယောက်အဖို့ပြန်ဆင်းပြီးတင်ပေးဖို့ဆိုတာဂျပန်စစ်တပ်အတွက်အရင်းမြစ်တွေကိုဖြုံးတီးရရောက်နေတယ်လို့ယူဆထားတာကြောင့်ပဲဖြစ်ပါတယ်။ဒါကြောင့်အာအိုဂီလိုအသေးခံဘုံခွဲတိုက်ခိုက်ရမဲ့လေရင်မှုတွေဟာလေထဲကိုဘယ်လိုမြင့်အောင်ပြန်တက်ရမလဲဆိုတာရဲ့ပြည့်မဲ့ကိုတဲ့ပြန်ကအချိန်အဟုန်နဲ့ဘလို့ထိုးစင်းရမလဲဆိုတာကိုပဲဂျပန်အစိုးရအနေနဲ့တင် जा ပေးခဲ့ပါတယ်စစ်မြေပြင်တို့ထွက်ခွာနေပြီဖြစ်တဲ့အာအိုဂီနဲ့လေရင်တက်စုအားငေးကြီးလျက်ကျန်ရည်တဲ့စစ်တီတွေဟာလေရင်ပြေးလန်းတစ်ချောက်ဂုံယူစွာအလေးပြုနေခဲ့ပါတယ်အာအိုဂီလေထဲကိုရောက်သွားတဲ့အခါမှာတော့သူ့ရဲ့နောက်မှာတဖြည်းဖြည်းသေးငယ်ပြီးကျန်ရည်ခဲ့တဲ့မိခင်ဂျပန်ပြည်ကြီးအားလွမ်းဆွတ်ပွဲငေးကြည့်နေခဲ့ပါတယ်လေရင်ရဲ့ကိုယ်ထဲအောက်ပိုင်းမှာတော့ပေါင်954တဲ့ဘုံတလုံးကိုချိတ်ဆွဲကာအသေးခံထိုးဆင်းဖို့ပြင်ဆင်နေတဲ့အာအိုဂီရဲ့လေရင်လေးအားအမေရိကန်စစ်တင်မောတွေကနေတဆင့်ဗီရှုလို့ခေါ်တဲ့အာအိုဂန်ကရိယာတွေပါဝင်ပြီးလေရင်နဲ့နီးကပ်တာနဲ့အမျှအလိုအလျောက်ပောက်ကွဲစေတတ်တဲ့အမြောက်ကြီးစံတွေအားဒရဇက်ပစ်ခတ်နေခဲ့ပါတယ်အာအိုဂီနဲ့အတူစာကေးတစ်ခွက်ကိုနောက်ဆုံးအကြိမ်အဖြစ်အတူတောက်ခဲ့ကြတဲ့တငယ်ချင်းတွေကတော့အမေရိကန်စစ်တင်မောတွေရဲ့ပြစ်ရှာခြင်းကိုခံရကာဒစီပီဒစီပင်လယ်ထဲသို့ပြစ်ကျနေပေမဲ့အာအိုဂီကတော့ရှေ့ဆက်တိုးနေခဲ့ပါတယ်အသက်22နှစ်အရွယ်တက္ကသိုလ်ကျောင်းသားလေးတစ်ယောက်ဟာဒီလိုတမင်းတမန်မရှင်တွေကိုလှုပ်ဆောင်ရတဲ့အကြောင်းအရင်းကတော့1945ခုနှစ်ဂျပန်ပြည်ရဲ့နိုင်ငံရေးရှင်တွေပေါ်မှာအများကြီးမိခိုနေခဲ့ပါတယ်။အဲ့ဒီချိန်ကာလတွေမှာဂျပန်ပြည်ဟာနှစ်ရှည်လာများစစ်ပွဲတွေကြောင့်စစ်ရင်အားဒူရင်အားစီးပွားရေးတွေဟာအဘက်ဘက်မှကျဆင်းကာနိုင်ငံဟာပြိုကွဲလူနီးပါးဖြစ်နေခဲ့ပါတယ်။အမေရိကန်စစ်တင်မောတွေဟာတကြွပြီးတကြွတိမ့်ပိုက်နေတာကြောင့်နောက်ဆုံးမှာတော့အိုကီနာဝါတိုက်ပွဲအထိရောက်ရှိလာခဲ့ပါတယ်။ဂျပန်ပြည်မှာကြီးကိုကျူးကျော်ခံရတော့မဲ့အန်နီယေဟာလည်းလက်တကမ်းလိုတို့ရောက်ရှိနေတာကြောင့်ဂျပန်စစ်ဦးစီးချုပ်အနေနဲ့ကာမီကာဇဲလို့ခေါ်တဲ့အသေးခံဘုံခွဲလေယာဉ်တွေကိုအသုံးချကာအမေရိကန်စစ်တင်မောတွေကိုဟန်တာဖို့ပြင်ဆင်ခဲ့ပါတယ်။အာအိုဂီရဲ့ဇလန်ဟာတကယ်တော့တနက်တန်တွေရန်ငွေတွေကြားမှာစတင်ခဲ့ရတော့မဟုတ်ပါဘူး။လွန်ခဲ့တဲ့နှစ်အနည်းငယ်ကအာအိုဂီဟာတက္ကသိုလ်ကျောင်းသားလေးတယောက်ဖြစ်ခဲ့ပေမဲ့အဲ့ဒီခေတ်ကာလရဲ့ဂျပန်လူငယ်တွေလိုပဲအာအိုဂီဟာပြင်းထန်တဲ့စီးစနစ်အောက်မှာဧကတိမင်းမြတ်အပေါ်အလွန်ယိုတွေကိုင်းဆိုင်ရမယ်ဆိုတဲ့ယဉ်ကျေးမှုတွေကြားမှာကြီးပြင်းခဲ့ရတဲ့သူပဲဖြစ်ပါတယ်။သူတို့အတွက်နိုင်ငံတော်ကိုတစ္ဆာရှိမှုဆိုတာရွေးချယ်စရာမဟုတ်ပဲအမြင့်မြတ်ဆုံးသောကျင့်ဝတ်တစ်ခုဖြစ်တာကြောင့်နိုင်ငံတော်အတွက်ကိုယ့်အသက်ကိုစတေးရတာဟာကောင်းမွန်ပြီးဂုဏ်ယူစရာကောင်းတဲ့လုပ်ရတစ်ခုဖြစ်တယ်လို့အာအိုဂီတယောက်ယုံကြည်ထားတာကြောင့်မပြန်လန်းကိုတွားရမယ့်မစ်ရှင်အတွက်လက်မှတ်ရေးထိုးခဲ့ပါတယ်။သူတို့ရဲ့တိတ်ဆုံးမှုဟာဂျပန်နိုင်ငံကိုရန်သူလက်ထဲကနေအရှင်အနှဲငယ်လောက်အကာအကွယ်ပေးနိုင်လိမ့်မယ်လို့သူတို့ယုံကြည်ခဲ့ပါတယ်။မပြန်လန်းကိုမထောက်ခါခင်မှာတော့အာအိုဂီဟာသူ့ရဲ့မိဘတွေစီကိုနောက်ဆုံးစာတစ်စောင်ရေးခဲ့ပါတယ်။အဲ့ဒီစာထဲမှာတော့ကျွန်တော်အတွက်စိတ်မပူကြပါနဲ့ကျွန်တော်ဟာတိုင်းပြည်ရဲ့တာဝန်ကိုကြေပြွန်စွာထမ်းဆောင်နေတာပါကျွန်တော်အတွက်ဂုဏ်ယူ
ပေးကြပါလို့ရေးခဲ့ပါတယ်။အဲ့ဒီခေတ်ကဂျပန်ယဉ်ကျေးမှုအရာအချက်ရစွာအသက်ရှင်နေတာထက်ဂုဏ်တိတ်ခါရှိရှိတည်ဆုံးခြင်းကပုံမြန်နှုတ်ပဲကောင်းတယ်လို့ယုံကြည်ထားတာကြောင့်အာအိုဂီရဲ့မိဘတွေဟာလည်းစာဖတ်ရင်းဂုဏ်ယူနေကြပါတယ်။ဒီမစ်ရှင်အတွက်အာအိုဂီမောင်းနှင်ရတဲ့လေယာဉ်ကတော့ Mitsubishi A6M0 တိုက်လေယာဉ်ပဲဖြစ်ပါတယ်။တချိန်ကဒီ0တိုက်လေယာဉ်တွေဟာဂျပန်လေတပ်ရဲ့ဂုဏ်ဆောင်ရေဒနာတစ်ပါးဖြစ်ခဲ့ပေမဲ့1945ခုနှစ်မှာတော့အမေရိကန်တိုက်လေယာဉ်တွေကိုရှင်မြန်နိုင်စွမ်းမရှိတော့ဘဲခင်းနောက်ကျနေပါတယ်။နှစ်ရှည်လာများစွာဆင်နွှဲနေရတဲ့စစ်ပွဲရဲ့ရလဒ်ကြောင့်ဂျပန်အစိုးရဟာပျက်စီးနေတဲ့လေယာဉ်တွေနဲ့လေ့ကျင့်ရေးလေယာဉ်တွေကိုကာမီကာဇဲတိုက်လေယာဉ်တွေအဖြစ်ပြောင်းလဲအသုံးပြုနေရပါတယ်။လေယာဉ်ကွင်းရဲ့ပြေးလမ်းပေါ်မှာတော့အင်ဂျင်တန်တွေဟာတလောကလုံးတုံခွာစီလောက်အောင်ဟိန်းဟောက်နေပါတယ်။အာအိုဂီရဲ့လေယာဉ်တပ်စုဟာပြန်တက်ဖို့အသင့်ဖြစ်နေပြီးလေယာဉ်မောင်းနှံကိုဆွဲလိုက်တဲ့အခါမှာတော့ကြံရိတ်ခဲ့တဲ့စစ်တီတွေဟာသူတို့ရဲ့သူရဲကောင်းတွေကိုဂုဏ်ပြုတဲ့အနေနဲ့လက်မြောက်ကအလေးပြုရင်ကြံရိတ်ခဲ့ပါတယ်။အာအိုဂီဟာလေထဲကိုရောက်သွားတဲ့အခါမှာတော့တဖြည်းဖြည်းသေးငယ်ပြီးကြံရိတ်ခဲ့တဲ့ဂျပန်ပြည်မကြီးကိုငေးကြည့်ရင်ပေါ်လာတဲ့အသွေးတစ်ခုကတော့ရှယ်ရီဘန်းတွေအကြောင်းပဲဖြစ်ပါတယ်။ဂျပန်ယဉ်ကျေးမှုမှာရှယ်ရီဘန်းတွေကလှပပေမဲ့ခဏတာပဲခံပြီးလေးတိုင်းရင်ကျွေလွင်သွားတတ်တာကြောင့်အာအိုဂီဟာလည်းနိုင်ငံတော်အတွက်ငယ်ရတဲ့အရွယ်မှာပင်ဂုဏ်တိတ်ခါရှိအသက်ကိုစရေရတာကြောင့်ချယ်ရီဘန်းတွေလိုခံစားလာခဲ့ရပါတယ်။သူတို့တပ်စုဟာတောင်ဘက်ရက်မှာရှိတဲ့အိုကီနာဝါကျွန်းစီတို့ဦးဒီကပြန်တန်းလာကြပါတယ်။သူတို့ရဲ့ရည်ရွယ်ချက်ကတော့အမေရိကန်လေယာဉ်တင်သင်္ဘောနဲ့စစ်သင်္ဘောတွေကိုတက်နိုင်တဲ့လောက်ဖျက်ဆီးခြင်းအပြင်အမေရိကန်တွေအတွက်စစ်စစ်ကြီးမားအောင်လုပ်ဖို့ပဲဖြစ်ပါတယ်။ဒါမှဒါအမေရိကန်တွေဘက်ကငြိမ်းချမ်းရေးကမ်းလှမ်းလာနိုင်မယ်လို့ဂျပန်တွေအနေနဲ့မျှော်လင့်ခဲ့ပါတယ်။အာအိုဂီဟာလေယာဉ်တင်သင်္ဘောတစ်စီးကိုထိမှန်ဖို့အင်ကိုရေးတဲ့စာထဲမှာတောင်ထည့်ရေးခဲ့ပါတယ်။သူတို့ဟာပင်လယ်ပြင်မှာရှိတဲ့ရန်သူအရေးအယောင်ကိုအချိန်တော်တော်ကြာအောင်လိုက်လံရှာဖွေနေတာကြောင့်ရုတ်တရက်ဆိုသလိုအာအိုဂီမြင်လိုက်ရတဲ့အရာကတော့စစ်တင်မောတွေခုံမောင်းသွားတဲ့အခါကြံရိတ်ခဲ့တဲ့အဖြူအောင်လိုင်းတန်းတွေပဲဖြစ်ပါတယ်။အာအိုဂီတို့တပ်စုဟာအဲ့ဒီလိုင်းတန်းတွေနောက်ကိုချက်ချင်းလိုက်သွားခဲ့ကြပါတယ်။1944ခုနှစ်အောက်တိုဘာလကတည်းကစတင်ခဲ့တဲ့ကာမီကာဇဲတိုက်ခိုက်မှုတွေကြောင့်အတွေ့အကြုံရှိနေပြီဖြစ်တဲ့အမေရိကန်တွေဟာကာမီကာဇဲတွေကိုဟန်တာဖို့အတွက်စနစ်တကျပြင်ဆင်ခဲ့တဲ့ခံစစ်စည်း3ခုရှိနေခဲ့ပါတယ်။ပထမခံစစ်စည်းမှာရှိတဲ့ကောင်းကင်မှာအမြဲတမ်းကင်းလှည့်ပြန်တန်းနေတဲ့အမေရိကန်တိုက်လေယာဉ်တွေဟာဂျပန်လေယာဉ်တွေတင်မောနာကပ်မလာနိုင်အောင်ကြားဖက်ပစ်ချဖို့ပဲဖြစ်ပါတယ်။ဒုတိယခံစစ်စည်းမှာရှိတဲ့ရေဒါတွေတပ်ဆင်ထားတဲ့အဖျက်တင်မောတွေနဲ့ကင်းတောက်တင်မောတွေဟာရန်သူတွေလာတာကိုကြိုတင်သတိပေးဖို့နဲ့လက်နက်တွေနဲ့အစမတန်ပစ်ခတ်ဖို့ပဲဖြစ်ပါတယ်။တတိယခံစစ်စည်းမှာတော့အမေရိကန်လေယာဉ်တင်မောနဲ့ကာကွယ်ရေးတင်မောတွေဟာစုဝေးနေခဲ့ပါတယ်။ထိုအကာအကွယ်အစစ်စစ်ကိုဖျက်ကျော်ပြီးတဲ့နောက်မှာတော့အာအိုဂီမြင်လိုက်ရတဲ့အရာကဒုတိယခံစစ်စည်းမှာရှိတဲ့ရေဒါတပ်ဆင်ထားတဲ့စစ်တင်မောတွေပဲဖြစ်ပါတယ်။ဒါပေမဲ့အာအိုဂီရဲ့အဓိကပြစ်မှတ်ကအဲ့ဒီစစ်တင်မောတွေရဲ့အနောက်မှာရှိတဲ့လေယာဉ်တင်တင်မောတွေဖြစ်တာကြောင့်ကြီးစံတွေကိုရှောင်တိန်ရင်အာအိုဂီဟာလေယာဉ်တင်တင်မောကြီးစီတို့ဦးဒီကအရှင်ဟုန်နဲ့ထိုးဆင်းလိုက်ပါတော့တယ်။ဒီလို content တွေကိုသဘောကျနှစ်သက်တယ်ဆိုရင်တော့ကျွန်တော်တို့ YouKnow Channel လေးကို like and subscribe လုပ်ခဲ့လို့ရပါတယ်။ဒီဇလန်လေးကနေတစ်ဆင့်မှတ်သားစရာတွေကိုပြန်လည်ကောက်နှုတ်ပေးရမယ်ဆိုရင်တော့အာအိုဂီကန်ကြီးဟာအသက်20နှစ်အရွယ်မှာတက္ကသိုလ်ကျောင်းဆင်းတအူဖြစ်ခဲ့ပေမဲ့သူတင်ယူခဲ့ရတဲ့ပညာရက်တွေကိုတန်းပြည်အတွက်အကျိုးရှိရှိအသုံးမချနိုင်ခင်မှာပဲစစ်ပွဲတို့ရောက်ရှိသွားခဲ့ပါတယ်။နိုင်ငံတစ်ခုရဲ့အကြက်အသေးတွေကြားမှာလူငယ်တွေဟာသူတို့ရဲ့အိမ်မက်တွေနဲ့အလားလာရှိတဲ့အနာဂတ်တွေကိုစတေးရခြင်းဟာကြီးမားတဲ့ဆုံးရှုံးမှုတွေပဲဖြစ်ပါတယ်။ကာမီကာဇဲလေသူရဲ့အများစုဟာစေတနာ့ဝန်ထမ်းတွေလိုအမည်တက်ခံထားရပေမဲ့တကယ်တမ်းမှာတော့ပတ်ဝန်းကျင်ရဲ့ဖိအားအချက်ရမှာကိုကြောက်ရွံ့မှုတွေကြောင့်ရွေးချယ်စရာမရှိဘဲပါဝင်ခဲ့ကြရပါတယ်။ဒါဟာလူငယ်တွေအနေနဲ့မိမိတို့ရဲ့ယုံကြည်ချက်နဲ့လုပ်ရက်တွေဟာကိုယ်ပိုင်လွတ်လပ်တဲ့ဆုံးဖြတ်ချက်လားဒါမှမဟုတ်စနစ်တစ်ခုရဲ့ဝါဒမိုင်းနဲ့ဖိအားတွေအောက်မှာလမ်းမရောက်နေတာလားဆိုတာကိုတော့အမြဲတမ်းဆင်ခြင်တုံ့တက်ဖို့ဒီဇလန်လေးကနေကောက်နှုတ်ပေးလိုက်ပါတယ်။ Incoming at 2 o'clock! Direct hit, splash 1! 4 bogeys, keep firing! Reload! Don't let up!